ဒီကနေ့ကြာရောက်တဲ့နေ့90ပြည့်အာဇာနည်နဲ့အထိမ်းအမှတ်ဖြစ်အာဇာနည်ကောင်းဆောင်ကြီးတွေလှုပ်ကြံခံခဲ့ရတဲ့တမိုင်းဝင်အတွင်းများယုံထဲကအစည်းအဝေးခမကိုအများပြည်သူလေးလာနိုင်အောင်ပထမဆုံးအကြိမ်ဖွင့်လှစ်ပေးခဲ့ပါတယ်။ဒါအပြင်ရန်ကုန်မြို့သွင်းနာမကတခြားနယ်မြေတွေမှာလည်းအာဇာနည်နဲ့အခမ်းအနားကိုကြည်ကြဲပြင်းပြကျင်းပခဲ့ကြပါတယ်။အပြည့်ဆုံးကတော့ VOA မြန်မာပိုင်းသတင်းထောက်ကိုထက်အောင်ကတင်ပြပေးပါလိမ့်မယ်ရှင်။အစိုးရတက်လက်ထက်မှာဒုတိယအကြိမ်ကျင်းပတဲ့အာဇာနည်နေ့အခမ်းအနားကိုအရင်နှစ်တွေကနဲ့မတူဘဲတမူထူးခြားအောင်ကျင်းပခဲ့ပါရယ်အဓိကကတော့ဗိုလ်ချုပ်အောင်ဆန်းနဲ့တကွာအာဇာနည်ခေါင်းဆောင်ကြီးတွေလှုပ်ကြံတက်ဖြတ်ခံခဲ့ရတဲ့အတွင်းဝင်များရှုံးမှာအဲ့ဒီအချိန်အဲ့ဒီကာလတုန်းကအုံပြုတ်ခဲ့တဲ့ပစ္စည်းတွေကိုခင်းကျင်းပြသခဲ့တယ်လို့ခေါင်းဆောင်ကြီးတွေအစည်းအဝေးလုပ်ရင်းလှုပ်ကြံခံခဲ့ရတဲ့အခမ်းကိုလည်းပထမဆုံးအကြိမ်ခင်းကျင်းပြသခဲ့တာပါတမိုင်းဝင်ဒီအဆောက်အုံမှာအများပြည်သူလေးလာနိုင်တဲ့အကြောင်းနဲ့ပတ်သက်လို့ရန်ကုန်မြို့တော်စီပင်သားရရေးကော်မတီကဒေါ်သန်းမြင့်အောင်ကအခုလိုပြောပါတယ်။ကြဆုံးခဲ့တဲ့ဟိုပေါ့နော်ဒီအထိမ်းအမှတ်ကက်ဘိနက်အစည်းအဝေးခန်းရှိမယ်။အဲ့ဒီမှာကြည်တင်ထားတဲ့ကလထိုင်လေးတွေလည်းတွေ့ရမှာဖြစ်တယ်။နောက်တစ်ခါဒီဟိုတမနစ်ခွဲစာတမနစ်ခွဲစရာဟိုဗီဒီယိုလေးလည်းပြမယ်။အတွင်းဝင်များယုံကိုပြီးခဲ့တဲ့2015ခုနှစ်ကစပြီးအာဇာနည်နေ့ရောက်တိုင်းပြည်သူအများဝင်ရောက်လေးလာနိုင်အောင်ဖွင့်လှစ်ပေးလေရှိပါတယ်။ဒီနှစ်90ပြည့်နှစ်မှာတော့လက်ရှိအစိုးရကအာဇာနည်နေ့အပါအဝင်3ရက်တာလေးလာနိုင်အောင်ဖွင့်လှစ်တော့မှာပါ။ဒါအပြင်အဆောက်အုံတွင်သမိုင်းဝင်ဖြစ်ရက်တွေကိုပါပထမဆုံးအကြိမ်ခင်းကျင်းပြသထားတာကြောင့်လာရောက်ကြည့်ရှုသူတွေများလာပြီးအဲ့ဒီထဲမှာအာဇာနည်ခေါင်းဆောင်ကြီးတွေရဲ့မိသားစုဝင်တွေလည်းပါဝင်ပါတယ်။ပပရဲ့ပစ္စည်းတွေကိုတွေ့တဲ့အခါကျတော့ပေါ့လေဝင်လဲဝင်ဝင်နေတယ်ပေါ့နော်တွေ့ရတာဝင်လဲဝင်သားတယ်ပေါ့ပပရဲ့ဟိုကပစ္စည်းပစ္စည်းရည်ပေါ့နော်လှုပ်ဆောင်ချက်တွေကိုတွေ့တဲ့အတွက်ကြောင့်မလို့တော့ဝင်သားဝင်နေဖြစ်သွားတယ်ပေါ့နော်ဒီနေ့အတွင်းဝင်များယုံကိုလာရောက်ကြသူတွေထဲမှာအများစုကအလဲတန်းအထက်တန်းចောင်းသားចောင်းသူတွေနဲ့လူငယ်တွေပါတကယ်ကိုလေတမိုင်းဝင်နဲ့တမိုင်းဟိုပစ္စည်းတွေဆိုတော့လေတကယ်အပြင်မှာလည်းဘယ်မှမမြင်ဘူးဒီမှာပဲပထမအောင်ဆုံးမြင်မှုရတဲ့အတွက်စိတ်ထဲမှာတကယ်ကိုวันเนมี่เนี่ยไล่ပြီးတော့วันเนมี่เนี่ยခုနတော့ကဟိုဟာ10နိုင်38မှာအော်ဆွဲပြီးတော့နောက်ကားတွေလည်းဟွန်တီးရဲ့အခါမှာလည်းလေတကယ်ဟိုညည့်ရပါဟိုကြာမီရဲ့အရန်ဟိုวันเนมี่ရဲ့ဟုတ်ဒီ90ပြည့်အာဇာနည်နေ့အခမ်းအနားကိုအာဇာနည်ဘိမ့်မှန်မှာနိုင်ငံတော်အစ်စ်နဲ့ကျင်းပတာဖြစ်ပြီးဒုတိယသမ္မတတမရကာကွယ်ရေးဦးစီးချုပ်လွတ်တော်ဥက္ကဋ္ဌတွေနဲ့အစိုးရထိပ်ပိုင်းကောင်းဆောင်တွေတက်ရောက်ခဲ့ကြပါတယ်အရင်နှစ်တွေကလိုပဲဒေါင်ဆန်းစုကြည်အပါအဝင်အာဇာနည်ခေါင်းဆောင်တွေရဲ့မိသားစုဝင်တွေလည်းလာရောက်ကြတော့ပြုခဲ့ကြတာပါလက်ရှိအစိုးရသစ်လက်ထက်မှာအာဇာနည်ခေါင်းဆောင်ကြီးတွေစူးစမ်းခဲ့တဲ့အတိုင်းအမျိုးသားညီညွတ်ရေးရရှိဖို့မျှော်လင့်မိတယ်လို့နမ်ခင်ထေးရီခိုင်ကပြောပါတယ်ပပရှိစဉ်ကာလတုန်းကတော့ပေါ်လေဒီကရင်ပမာချစ်ကြည်ရေးကိုပပအရန်အလေးထားတယ်လေအဲ့ဒါကြောင့်မလို့ခုနောက်ဟာပေါ်လေနောက်ဆက်လက်ပြီးတော့လောက်ဆောင်တဲ့ခါမှာဘုံချုပ်တို့ပပတို့မျှော်မှန်းတယ်ပေါ့နော်ဟိုတိုင်းရင်းသားစည်းလုံးညီညွတ်မှုပေါ်လေအတွန့်ရှိပြီးတော့ပေါ်လေဟိုတိုင်းပြည်မှာအကောင်းဆုံးလုံဆောင်သွားနိုင်ပါစေလို့တော့ဆုတောင်းပေးပါရစေ။အစိုးရအဆက်ဆက်လက်ထက်ဇူလိုင်19ရက်နေ့အာဇာနည်နေ့အခမ်းအနားကိုနှစ်စဉ်ကျင်းပလာတာအခုဆိုရင်90ပြည့်ရှိလာခဲ့ပါပြီ။နှစ်စဉ်ဒီနေ့နီလာတိုင်းနိုင်ငံပိုင်သတင်းစာတွေမှာဗိုလ်ချုပ်အောင်ဆန်းရဲ့မိကွန်းနေတဲ့ကအုပ်ချုပ်သူတို့စိတ်ကြိုက်မိကွန်းတချို့ကိုကောက်နှုတ်ဖော်ပြလေရှိပါတယ်။အခုဗိုလ်ချုပ်အောင်ဆန်းရဲ့သမီးဒေါင်ဆန်းစုကြည်ဦးဆောင်တဲ့အစိုးရအသက်လက်ထက်မှာလည်းအာဇာနည်နေ့အခမ်းအနားကိုနိုင်ငံတော်အဆင့်ကျင်းပပြီးရန်ကုန်မြို့အပါအဝင်မြို့ကြီးတော်တော်များများမှာအခမ်းအနားတွေကြေကြေပြန့်ပြန့်လှုပ်ဆောင်နေတာပါ။ဒါပေမဲ့လို့ဗိုလ်ချုပ်အောင်ဆန်းချမှတ်ခဲ့တဲ့လမ်းစဉ်တွေအာဇာနည်ခေါင်းဆောင်ကြီးတွေမျှော်မှန်းခဲ့တဲ့လွတ်လပ်ရေးမျှော်မှန်းချက်တွေပြေပါပြီလားဆိုတာကတော့မေးခွန်းထုတ်เสียပါအစိုးရအဆက်ဆက်လက်ထက်ဘလို့ပဲမူပြောင်းပြောင်းလူလူကတော့အာဇာနည်နေ့ရောက်တိုင်းအာဇာနည်နေ့အခမ်းအနားတွေကိုပုံစံအမျိုးမျိုးနဲ့ကျင်းပလေ့ရှိကြပါတယ်ခင်ဗျာ